UMFCCI UMFCCIရှင်အလုံးပါဝင်ဒီနေ့တိုင်းနေစတည်တည်မှာတိုင်းရင်သားလုပ်ငန်းရှင်များနဲ့ချိတ်ဆက်နိုင်ရစီမံဆောင်ရွက် UMFCCI ပုဂ္ဂလိကနဲ့ဆိုရကြပေါင်းကူရတာဖြစ်ပြီးနိုင်ငံတကာသို့ထိုးဖောက်စေခွင့်ရရှိရေးအတွက်ကူညီဆောင်ရွက်ပေးနေသောတိုင်းပြည်ရဲ့မြန်မာဆုံးပုဂ္ဂလိကအတင်ကြီးဖြစ်သည် UMFCCIဆက်ဆံရေးကဏ္ဍတည်တည်မှာစီးပွားရေးလူမှုရေးပညာရေးပါဝင်အမျိုးသားစီးပွားရေးဦးထိပ်ထားကဒီနောက်သင်များနဲ့ဆောင်ရွက်နေသည်မြန်မာစီးပွားရေးလုပ်ငန်းများအားကောင်းခိုင်မာလာစေရန်ကြိုးစားဆောင်ရွက်နေသည်နောက်မျိုးဆက်သင်များချီမော်ကိုတင်ရမယ်UMFCCIလက်ဆင့်ကန်ထိန်သိမ်းဆောင်ရွက်ခဲ့အမျိုးသားအချို့စီပါခိုင်မာကကြောင်တင်စေရဲ့တို့တွေစွမ်းစွမ်းတမဆောင်ရွက်ဆုံးလေလာဟဲ့ညီစေဟဲ့ညီနောင်လေရလာနေပြောင်းစေဒုလမြမြမြခိုင်စေလေရှေးဆက်ခရီးလမြအောင်မြင်စွာရှောင်းလန်းနိုင်ရဲ့တို့တွေပေါင်းစုကချီတက်ဆုံးလေလာဟဲ့ညီစေဟဲ့ညီနောင်လေနေတရားတိုင်းလေမဆိုင်လေကတမိုင်းမတိုင်းတိုင်းကြီးအနာဂတ်အတွက်ခစ်စနစ်အညီပြောင်းလဲနေရှင်now la music music way yo yi ma sa la nai se da dai ji ye chu si wa chang chen khai ma bo swan shi de mya lo sa wo do ta de cha
ရှင်မေလေးဒိုးအတွက်နေတဲ့တော့ရွှေရောင်လေးလေးလက်ချင်းတွေဒိုးတွေလက်တွေခိုင်မြဲဆုံးလေးလာ hey ညီစေ hey ညီနောင်လေးရှလာနေပြောင်းစေဒိုးလက်များမြဲမြဲခိုင်စေလေးရှေ့ဆက်ခရီးလမ်းများအောင်မြင်စွာရှောင်လန်းနိုင်ရဲ့ဒိုးတွေပေါင်းစုကချီတက်ဆုံးလေးလာ hey ညီစေ hey ညီနောင်လေးနဲ့တရားတိုင်းလေးမယိုင်လေးကတမရဲ့မတိုင်းတိုင်းချီအနာဂတ်အတွက် kiss နဲ့ညီပြောင်းလဲနေရှင်ရိုင်လူအားလေးရှိစမေညီနောင်တဲ့များစိတ်တူလို့ရှောင်းနောင်လာမျိုးစံများချစ်ခွေမျိုးကြီးမဆောင်လာနိုင်စေတော့တိုင်းကြည့်ရဲ့ချိုးစီပါတောင်းတင်ခိုင်မာဖို့ဆွမ်းရှိသမျှလို့ဆောင်ဖို့ကြိုးပမ်းတဲ့ချာရိုင်လူအားလေးရှိစမေညီနောင်တဲ့များစိတ်တူလို့ရှောင်းနောင်လာမျိုးစံများချစ်ခွေမျိုးကြီးမဆောင်လာနိုင်စေတော့တိုင်းကြည့်ရဲ့ချိုးစီပါတောင်းတင်ခိုင်မာဖို့ဆွမ်းရှိသမျှလို့ဆောင်ဖို့ကြိုးပမ်းတဲ့ချာဒီလိုမျိုးနိုင်ငံတော်ရဲ့နိုင်ငံပုဂ္ဂိုလ်ရောင်းဆန်းစုကြည်ခန္ဓာတို့ကြီးမြင့်ရောက်ရှိပါပြီဖြစ်ပါလို့ကြောင့်ဒီလိုများခိတ္တကနာမတည့်ရတွင်ဒီဦးကျုံဆိုပေးပါရန်လေးစားစွာဖြင့်ပန်ကြားအပ်ပါခင်ဗျာဒီလိုဒီနာခင်ဗျာဒီအောင်စုသမ္မတမြန်မာနိုင်ငံကုန်သည်များနှင့်စက်မှုလက်မှုလုပ်ငန်းရှင်များအသင်းချုပ် UMFCCI နှစ်တရာပြည့်အခမ်းအနားအစီအစဉ်များဂုဏ်ယူစွာဖြင့်စတင်ကြောင်းကြေညာအပ်ပါတယ်ခင်ဗျာUMFCCI ရဲ့နှစ်တရာပြည့်အခမ်းအနားကိုခင်မီ project အပိုင်းဖြစ်အခုလိုမျိုးဂုဏ်ယူစွာတင်ဆက်ပြသပေးသွားခြင်းဖြစ်ပါရှင်။အဲ့ဒီလိုကြီးများခင်ဗျာဆက်လက်၍အခမ်းအနားစီစဉ်ရ UMFCCI ဒေးဆောင်အောင်ဂီတမူဒီယမူစီတော်ဂီတတရားအော်ကက်စထရာအဖွဲ့မှတီးဆိုဂုဏ်ပြုပုံတော်မဲ့စီစဉ်ဖြစ်ပါတယ်ခင်ဗျာ။ရှုစားတော်မူပါအောင်ခင်ဗျာ။
Centennial, UMFCCI NWA နှစ်ပေါင်း100ပြည့်ခန်းနာကနေတစ်စိမ်အသင်းရဲ့တမိုင်းနောက်ရှောက်အနေငယ်ပြောပြခွင့်ပြုပါရှင်။အင်္ဂလိပ်ကိုလိုနီဖြစ်တဲ့1919ခုနှစ်မှာဆိုရင်တော့ဗမာကုန်သည်များအသင်း Burmese Chamber of Commerce BCC နဲ့စတင်ခဲ့ပြီးနောက်လွတ်လပ်ရေးရရှိပြီး1948ခုနှစ်မှာတော့ဗမာကုန်သည်များအသင်းကနေပြည်အောင်စုဗမာနိုင်ငံတော်ကုန်သည်များနဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်း Union of Burma Chamber of Commerce and Industry UMFCCI နဲ့1988ခုနှစ်ထိဆက်လက်ရည်တည်ခဲ့ပါတယ်။အစဉ်ဒီတစ်စဉ်တိုးတက်ပြောင်းလဲဖွဲ့စည်းတဲ့နေရာမှာတော့2014ခုနှစ်မှာနိုင်ငံတော်ကြီးရဲ့နိုင်ငံရေးစီးပွားရေးအသွင်ကူးပြောင်းလာပြီးတော့နိုင်ငံတော်ရဲ့စီးပွားရေးကွန်ပျူတာတဲ့ရန်ပုဂ္ဂလိကအခမ်းအနားကိုဦးစားပေးဆောင်ရွက်လာရမှာတော့ပြည်အောင်စုသမ္မတမြန်မာနိုင်ငံကုန်သည်များနှင့်စက်မှုလက်မှုလုပ်ငန်းရှင်များအသင်းချုပ် The Republic of the Union of Myanmar Federation of Chambers of Commerce and Industry နဲ့ပြည်내နဲ့တိုင်းဒေသကြီးများမှာကုန်သည်စက်မှုအသင်းများနယ်စပ်ကုန်သွယ်ရေးများရှိနယ်စပ်ကုန်သွယ်ရေးကုန်သည်အသင်းများနဲ့သက်ဆိုင်ရာကုန်စည်နဲ့ဝန်ဆောင်မှုလုပ်ငန်းအဖွဲ့လိုက်ဖွဲ့စည်းထားတဲ့အသင်းများပါညီနောင်အသင်းများဖြစ်ပူးပေါင်းပါဝင်တဲ့ပုဂ္ဂလိကအခမ်းအနားရဲ့ဥဆောင်အသင်းချုပ်ကြီးအနေနဲ့ယနေ့တိုင်းနှစ်တရာပြည့်မြောက်ပြီးကြီးတိုးတက်အောင်မြင်နေတဲ့အသင်းကြီးဖြစ်ကြောင်းဂုဏ်ယူစွာဖြင့်အထင်ရှားပါရစေရှင်။အဲ့ဒီတော့ကျွန်တော်ခင်ဗျာပြည်အောင်စုသမ္မတမြန်မာနိုင်ငံကုန်သည်များနဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်းချုပ် UMFCCI ပြည်တရားဖြစ်မြတ်ပတ်တဲ့ခန္ဓာကိုကြောရပုံပြုခြင်းနဲ့ပြီးတော့နိုင်ငံတော်၏တိုင်းနိုင်ငံပုဂ္ဂိုလ်မျိုးကလေးစားအပ်ပါသောကြောင်းရှိသူတွေများအသည့်ပညာရှင်များတက်ပညာရှင်များအားလုံးကိုယူတည်စွာဖြင့်ကျိုးစုံနှုတ်ခွန်းဆက်တာကာရပြုပါရယ်ကျွန်တော်အန်ဒီပါဒီကမြန်မာလေးစစ်ပေါ်မှုတူဒီနေ့မှာခန္ဓာမှုဖြင့်ဂုဏ်ယူဝမ်းမြောက်စွာဖြင့်ဆောင်ရွက်မှာဖြစ်ပါမယ်ခင်ဗျာအဲ့ဒီတော့ကျွန်တော်ခင်ဗျာခန္ဓာစီစဉ်ရပြည်တော်စုသမ္မတမြန်မာနိုင်ငံကုန်သည်များနဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်းချုပ်ပြည်တရားပြည်နှစ်ပတ်ခန္ဓာအောင်ဂုဏ်ပြုမှာစကားဝတ်ကြားပြုပါမယ်နိုင်ငံတော်၏အတိုင်းနိုင်ငံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်အားယူတည်လေးနဲ့ဆိုဖြင့်ပြိမှန်တော်ပြုပါခင်ဗျာคุณการมาสุดที่บ้านเรียน UMFCCI ทำงานอย่างหนุ่มเจ้าบ้านอย่างหนุ่มก็ทับยอดเดือดร้อนอย่างนี้แต่ทุกทีดู UMFCCI ยาดีขนาดนั้นต้องมันเดือดร้อนอย่างมากก็แต่ทำอยู่ที่เชียงใหม่ UMFCCI มีน้ำดีที่คนเซ็งอาร์ตคนสุขีดังพัดดูมาในงานตะลุยกันวันที่ใจมีการทำงานที่เนี่ยที่เนี่ยดูการทำงานที่มาแค่เจ็ดปีสิ่งที่อะไรနိုင်ငံကဆက်ဆံရေးနေနဲ့နိုင်ငံအသီးသီးကပုံတဲ့ပညာစီးပွားရေးအဖွဲ့အစည်းများနဲ့နားလည်မှုစာချုပ်မှာတရားနဲ့ဆောက်ရှယ်တဲ့ခုလက်မှတ်ရေးထိုးထားပြီးစီးပွားရေးပုံသွယ်ရေးနဲ့ရင်းနှီးမြှုပ်နှံမှုတိုးတက်ရေးများကိုပူးပေါင်းဆောင်ရွက်တဲ့အကြောင်းနဲ့သိရပါတယ်။ UMFCCI အသင်းကြီးရဲ့ရည်မှန်းချက်နဲ့လုပ်ငန်းများအကောင့်တွေပေါ်ရေးမှာဖွံ့ဖြိုးမှုမိခင်များနဲ့လက်ဆောင်ရတဲ့ရှိလို့လာမှာမြို့သားစီးပွားရေးဖွံ့ဖြိုးတိုးတက်မှုအတွက်အစိုးရပုဂ္ဂလိကပူးတွဲဆောင်ရွက်ရေးအစီအမံများနဲ့မိကဆပ်ပူးပေါင်းဆောင်ရွက်ရေးရှိတာကိုလည်းသိရှိရပါတယ်။အစိုးရအနေနဲ့ UMFCCI ရဲ့အရွယ်စားကိုစားမှုနဲ့နိုင်ငံတကာအဆက်အသွယ်များကြောင့်ပုဂ္ဂလိကကဏ္ဍကိုကိုစားမှုရဲ့ဖွဲ့စည်းရေးအဖြစ်ရွေးချယ်ခဲ့ပါတယ်။နိုင်ငံရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းတွေမှာထိထိရောက်ရောက်ပါဝင်ဆောင်ရွက်ပေးမယ်လို့လည်းယုံကြည်မျှော်လင့်ပါတယ်။နိုင်ငံတော်ရဲ့စီးပွားရေးနဲ့လူမှုရေးဖွံ့ဖြိုးတိုးတက်ရေးမှာပုဂ္ဂလိကကဏ္ဍကိုအဓိကမောင်းနှင်အားဖြင့်သတ်မှတ်ထားတဲ့အတွက်ပုဂ္ဂလိကလုပ်ငန်းကဏ္ဍအသီးသီးကိုအထောက်အကူပေးနိုင်လို့ဒုတိယသမ္မတတိဦးဆောင်တဲ့ပုဂ္ဂလိကကဏ္ဍဖွံ့ဖြိုးတိုးတက်ရေးကော်မတီကို2016ခုနှစ်အောက်တိုဘာလမှာဖွဲ့စည်းထူထောင်ပေးခဲ့ပါတယ်။ဒီခုစီးပွားရေးလုပ်ငန်းရှင်များရဲ့အခက်အခဲများကိုသက်ဆိုင်တဲ့ပြည်ထောင်စုဝန်ကြီးဌာနများတိုင်းဒေသကြီးပြည်내အစိုးရအဖွဲ့များနဲ့ပေါင်းစပ်ရေးနိုင်ဖြည့်ဆည်းပေးနိုင်ဖို့အတွက်လုပ်ငန်းကော်မတီ9ရပ်နဲ့ဖွဲ့စည်းဆောင်ရွက်နေပါတယ်။နိုင်ငံ့စီးပွားရေးဖွံ့ဖြိုးတိုးတက်ဖို့ကဏ္ဍစုံရဲ့မျှော်မှန်းချက်တွေချမှတ်ပြီးဆောင်ရွက်ရမှာငွေကြေးအရင်းအနှီးနည်းပညာလူစွမ်း
လိုအပ်ချက်တွေကိုကျမတို့နိုင်ငံရဲ့အစိုးရနဲ့ပုဂ္ဂလိကကဏ္ဍနိုင်ရစလုံးပူးပေါင်းပြီးအကောင့်တွေပေါ်ဖြစ်စီရမှာတောက်တတ်ရှိနေပါအထူးဖြင့်ကျမတို့လိုဖွံ့ဖြိုးဆဲနိုင်ငံတွေအနေနဲ့အရင်းအနှီးနဲ့ဤပညာပိုင်းမှာလိုအပ်ချက်တွေများပါတယ်ဒါကြောင့်ဤပညာနဲ့အရင်းအနှီးရှားရှိနိုင်တဲ့နိုင်ငံခြားယင်းနှိမ့်နှံမှုတွေကိုနိုင်ငံပြည်သူကပြန်ဆိုင်ဖိတ်ခေါ်နေတာအားလုံးကြည့်နေဖြစ်ပါတယ်2019ခုနှစ်အောက်တိုဘာလ24ရက်နေ့မှာထုတ်ပြန်ခဲ့တဲ့ကမ္ဘာ့ဘဏ်ရဲ့စီးပွားရေးလုပ်ငန်းများလုပ်ကိုင်ဖို့ရွေးကူမှု2020အစီရင်ခံစာမှာမြန်မာနိုင်ငံရဲ့ရမှတ်က46.8ဖြစ်ပါတယ်။ဒီခေတ်နဲ့ရမှတ်43.5ထက်ပြမှရမှတ်3.3တိုးတက်လာရှိခဲ့ပြီးဒီခေတ်နဲ့ရရှိခဲ့တဲ့အဆင့်1190မှာအဆင့်60တိုးတက်လာခဲ့ပါတယ်။စီးပွားရေးလုပ်ငန်းများလုပ်ကိုင်ဖို့ရွေးကူအောင်ပြုပြင်ပြောင်းလဲမှုများဆောင်ရွက်ရမှာတိုးတက်မှုကောင်းဆုံးနိုင်ငံ30မှာမြန်မာနိုင်ငံပါဝင်ခဲ့တဲ့အတွက်ထူးခြားတဲ့အောင်မြင်မှုရလာတောင်းမှုလို့ဆိုနိုင်ပါတယ်။ Capital Sector ကျူးစာကိုလည်းအများကြီးလိုပါတယ်။မြန်မာနိုင်ငံရဲ့စီးပွားရေးပတ်ဝန်းကျင်တိုးတက်ကောင်းမွန်စေဖို့အတွက်လုပ်ငန်းနယ်ပယ်900မှာပြည်သာရေးတိုးတက်မှုတွေပေါ်ဆောင်နိုင်တဲ့ကြောင်းဖော်ပြထားပါတယ်။ဒီအောင်မြင်မှုဟာအစိုးရနဲ့ပုဂ္ဂလိကပူးပေါင်းဆောင်ရွက်မှုရဲ့ရလဒ်တစ်ခုဖြစ်ပါတယ်။မိမိတို့အနေနဲ့ရလဒ်ကောင်းတွေကိုဆက်လက်ချင်းပေးထားပြီးမြန်မာနိုင်ငံအတွင်းရှိလုပ်ငန်းကဏ္ဍအသီးသီးပုံစံအသီးသီးတို့မှာပုံမွေတွဲကူးစွာလုပ်ကိုင်ဆောင်ရွက်နိုင်ရေးအတွက်ဆက်လက်အားစိုက်ကြိုးစားတော်မူပါမယ်။မြန်မာနိုင်ငံအနေနဲ့အခြေခံခိုင်မာသောဓာတ်မမြင့်မြတ်သောရေရှည်တည်ရသောကဏ္ဍအားလုံးပါဝင်သောဖွံ့ဖြိုးတိုးတက်ရေးမဟာဗျူဟာပေါ်ဆောင်နိုင်ရေးအတွက်မြန်မာနိုင်ငံရဲ့ရေရှည်တည်ရခံရပြီးဟန်ရဲ့ညီတော်ဖွံ့ဖြိုးတိုးတက်မှုစီမံကိန်း2018ကနေပြီးတော့2030မြန်မာ Sustainable Development Plan 2018 to 2030ကို2018ခုနှစ်မှာစမှတ်ခဲ့ပါတယ်။ MSDP ရဲ့ပန်းတိုင်သုံးခုကိုအလုပ်ကိုင်ဖန်တီးရေးနဲ့ပန်းတိုင်သုံးကိုအလုပ်ကိုင်ဖန်တီးရေးနဲ့ပုဂ္ဂလိကကဏ္ဍဦးဆောင်တဲ့ဖွံ့ဖြိုးရေးချမှတ်ထားပါတယ်။ကောင်းမွန်တဲ့စီးပွားရေးလုပ်ငန်းများဖွံ့ဖြိုးတိုးတက်စေရေးနဲ့ကောင်းမွန်တဲ့အုပ်ချုပ်ရေးစနစ်ထက်တွင်အသုံးပြုရေးတို့အတွက်မူဝါဒများနဲ့စီမင်းများချမှတ်ခဲ့ပြီးလည်းဖြစ်ပါရဲ့။ဒါပြင်ပြုပြင်ပြောင်းလဲရေးလုပ်ငန်းများအစီအစဉ်တိုးတက်စေဖို့အတွက်နှိကွေးမှုများနဲ့အတားအဆီးများကိုလည်းဖယ်ရှားရေးလုပ်ငန်းစဉ်များဖြင့်ဆောင်ရွက်ရရှိပါမယ်။အသေးစားအနေစားနဲ့အလတ်စားစီးပွားရေးလုပ်ငန်းများဟာအလုပ်ကိုင်ဖန်တီးပေးနိုင်ပြီးအမျိုးသားပြည်တွင်းဆောင်သင့်မှုကြီးပွားချမ်းသာမှုစီးရဲမှုလျှော့ချမှုနဲ့လူသားအရင်းမြစ်စွမ်းဆောင်ရည်မြင့်မားမှုတို့အတွက်အဓိကနေရာမှာရှိနေပါမယ်။အဲ့ဒီလိုရေးပါလာတဲ့ကဏ္ဍပြရဖွံ့ဖြိုးလာစေဖို့အတွက်၎င်းတို့ရဲ့ရည်ရှိတည်တတ်မှုပါဝင်နိုင်မှုအရေးသွေးတိုးတက်မှုစတဲ့တို့ကိုသိချစေဖို့ဆောင်ရွက်ပေးရရှိပါတယ်။ MSME အနေနဲ့လည်းဒီကာလအရောက်ပေါင်းတဲ့ပြောင်းလဲလာမှုခက်ခဲများကိုစီမံခန့်ခွဲနိုင်မှုရင်ဆိုင်နိုင်မှုဤပညာသင်များအပေါ်အသုံးချနိုင်မှုတွေအသေးချာရရှိနိုင်ဖို့အထောက်အကူပြုလုပ်ငန်းနဲ့ရင်းနှီးမြှုပ်နှံမှုများဝင်ရောက်နိုင်တဲ့အခြေအနေများဖန်တီးပေးဖို့လိုအပ်ပါတယ်။မြန်မာနိုင်ငံရဲ့ရည်ရှိတည်ရခိုင်တဲ့ပြီးခံရနေတဲ့ဖွံ့ဖြိုးတိုးတက်မှုစီမံကိန်းရဲ့အကျိုးအာဆီယံအတွင်းပေါင်းစည်းရေးဆောင်ရွက်ဖို့ဒေသဆိုင်ရာတံပိုးဝင်ဆက်များပြည်သူချင်းချင်းဆက်သွယ်မှုများနဲ့စိုက်ဘာနည်းပညာများကိုထိရောက်စွာအသုံးချပြီးမြန်မာ၄.3ကိုပြည်သူလူကြီးလူငယ်တွေပညာသင်ကြားမှုသတင်းချက်လက်ရယူမှုငွေသားသုံးစွဲဖို့ဘလိုအပ်ကြောတဲ့ငွေကြေးပေးစနစ်များအပါအဝင်ခင်မီနည်းစနစ်များအသုံးပြုသွားနိုင်ဖို့ဆောင်ရွက်သွားမှာဖြစ်ပါတယ်။ Smartphone သုံးစွဲမှုတရားရာခိုင်နှုန်းကျော်သွားပြီဖြစ်တဲ့အတွက်ကြောင့်မြန်မာနိုင်ငံမှာလုပ်ငန်းအမျိုးမျိုးအတွက်မိမိတို့ရဲ့နေ့စဉ်ဘဝမှာ Smartphone အသုံးပြုနိုင်ကြမယ်ဖြစ်ပါတယ်။ UMFCCI အနေနဲ့အသေးစားအငယ်စားလက်စားစီးပွားရေးလုပ်ငန်းများတိုးတက်ရေးနဲ့မြန်မာ၄.3ဖြစ်ပေါ်တိုးတက်ရေးများတက်ကြွစွာပါဝင်ဆောင်ရွက်ရရှိကြောင်းသိရှိရတဲ့အတွက်ကြောင့်များစွာတင်ပြလိုက်ပါတယ်။နိုင်ငံတော်စီးပွားရေးဖွံ့ဖြိုးတိုးတက်မှုပြုပြင်ပြောင်းလဲမှု Digital စီးပွားရေးဖွံ့ဖြိုးတိုးတက်မှုနဲ့မြန်မာစီးပွားရေးလုပ်ငန်းများနိုင်ငံတကာတို့ဖြန့်ကျက်ရေးတို့မှာအစိုးရနဲ့ပုဂ္ဂလိကပူးပေါင်းဆောင်ရွက်မှုမရှိရင်မဖြစ်တဲ့အတွက်
UMFCCI ကပုဂ္ဂလိကကဏ္ဍကိုဆက်လက်ဦးဆောင်တာဝန်ယူသွားဖို့မျှော်လင့်ပါတယ်။ဒီဥဒုံအနေနဲ့ UMFCCI နှစ်တရာပြည့်အခမ်းအနားမှာမြန်မာနိုင်ငံတနိုင်ငံလုံးရှိစီးပွားရေးလုပ်ငန်းအားလုံးအတွက်ထွန်းတောက်သောအနာဂတ်ပေါ်ထွက်ပါစေ။ UMFCCI အနေနဲ့လည်းမနာမနေကြိုးပမ်းဆောင်ရွက်မှုများနဲ့ရှေ့လုပ်ငန်းစဉ်များမှာအောင်မြင်မှုရလဒ်ကောင်းများလက်ဝယ်ပိုင်ရရှိနိုင်ပါစေ။ပုံမကောင်းမှုကြည့်ရတဲ့လုပ်ငန်းစီမံချက်များအစိုးရထံပုံမတင်ပြနိုင်ပါစေ။လာမယ့်နှစ်များအတွင်းမျိုးသားစီးပွားရေးနဲ့ဖွံ့ဖြိုးတိုးတက်ရေးတွေလိုအပ်နေတဲ့ပုဂ္ဂလိကကဏ္ဍတောင်းတင်းခံပါစေဖို့ဆောင်ရွက်ချက်များဆက်လက်အောင်မြင်ပါစေလို့ဆန္ဒပြုပါနောက်ဆုံးအနေနဲ့တော့ဘာလို့ဆိုရတဲ့ပုဂ္ဂလိကလည်းပြောဘယ်လိုပဲပြောနောက်ဆုံးတော့ဒါကျမတို့ရဲ့ပြည်သူလူအားလုံးဘယ်လုပ်ငန်းဆိုပြည်သူလူအားလုံးမပါဘဲနဲ့မအောင်မြင်နိုင်ပါဘူးမတိုးတက်နိုင်ပါဘူးဒါကြောင့်မလို့ UMFCCI ကကျမတို့ဒီနိုင်ငံကိုကျမတို့နိုင်ငံသားများအားလုံးကျမတို့နိုင်ငံမှာပြည်ကျင်းနေဆိုင်မှုများအားလုံးတိုးတက်ဖွံ့ဖြိုးရေးအတွက်ဆက်လက်ပြီးတော့ကြိုးစားသွားမယ်လို့ကျမတို့ယုံကြည်နေကျေးဇူးတင်ပါတယ်။ပါတော့နိုင်ငံတော်၏တိုင်ပင်တဲ့ပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်အားကျေးဇူးပြုပေးကြပါရှင်။အဲ့ဒါတော့ကျွန်တော်တို့ဒီခုကျူးချမ်းလာပါဆောင်ပြီးကိုရီးယားကိုကျင်းတော့တော့ UMFCCI ပြည်တရားပြည်နှစ်ပတ်လည်ခမ်းနားမှာမတရားဓာတ်ပုံရိုက်ကူးခွင့်စီစဉ်ဖြစ်ပါမယ်ဗျာမတရားဓာတ်ပုံရိုက်ကူးခွင့်ကိုချင်းချင်းပေးပါမယ်လေးစားစွာဖြင့်နိုင်ငံတော်၏ပြည်နယ်ပုဂ္ဂိုလ်ဒေါ်ဆန်းစုကြည်အောင်စီစဉ်တဲ့ပုံပထမဦးစွာဖိတ်ကြားဖြစ်ပါတယ်ဗျာတမန်ရေးဒီဒုက္ခတော်ဒုတိယဥပဒေအောင်လေးစားစွာဖြင့်ဖိတ်ကြားဖြစ်ပါတယ်ဗျာအမတရားမှတ်တမ်းတင်တဲ့ပုံရိုက်ကူးမှုအစီအစဉ်အတွက်ချက်မှန်ဖိတ်ခေါ်ပါရစေရှင်။ UMFCCI ပုဂ္ဂလိကနဲ့ဆိုရကြပေါင်းကူတာဖြစ်သည်နိုင်ငံတကာသို့ထိုးပေါင်းစည်းခွင့်ရရှိရေးအတွက်ကူညီဆောင်ရွက်ပေးနေသောတိုင်းပြည်ရဲ့မြန်မာဆုံးပုဂ္ဂလိကအသင်းကြီးဖြစ်သည် UMFCCI UMFCCI
International entrepreneurs, all borders are nationwide. UMFCCI, the press between the private sectors and the government. We have been gaining intercontinental trade affairs. We are the leading non-governmental organization, UMFCCI. Yeah.
ဒီနေ့ပတ်သက်တဲ့တင်းကျပ်ရွေးမရှိစီရဲ့နေ့ကျတဲ့ခန္ဓာကိုအမှတ်တိုင်းမှာသင်ပြီးပြရပါတယ်။နိုင်ငံတော်တိုင်းကပုဂ္ဂိုလ်တော်သားသူပြည်သူ့တော်ပြရတာလား။ဒီတော်သူမင်းကြီးများနဲ့လူကြမင်းကြီးများတိုင်းဒေသကြီးနဲ့ညမမင်းကြီးများပြည်တော်သူရှိတဲ့တို့နဲ့ဒီပြီးတော့ကောင်းကြီးအတ္တရတိုက်တဲ့ကောင်းကြီးဥပဒေဖွဲ့လို့ရအောင်ဒီရတဲ့ဒီဖွဲ့လို့ပုဂ္ဂိုလ်များလူလာဒီပရိသေစမိုင်းကောင်ဒီမှာပုဂ္ဂိုလ်များသာသနာဆိုင်မှာတာဝန်ရှိပုဂ္ဂိုလ်များနိုင်ငံသားမှာသာသနာများနဲ့သာမန်ကျတဲ့သာမန်ဆိုင်ပုဂ္ဂိုလ်များဒီဆက်ဒီရင်းဒီမှာဝေဒီများပုဂ္ဂိုလ်များဒီကမှနိုင်မှများနဲ့မှုတော်များဒီနောက်တင်းများမှာဥပဒေများနဲ့မှုတော်များနဲ့ဆွေးနွေးပွဲတွေပါဝင်ဆွေးနွေးကြတဲ့ဒီရင်းဒီမှာပုဂ္ဂိုလ်များဒီလိုဒေနာများဗီဒီယိုများနဲ့ပြည်တော်များအားလုံးဒီကပေါင်းနေပြည်သူပါလေစိတ်ဆန္ဒဥက္ကဋ္ဌပြည်သူကပါလေလို့ပဒနာကတော့ဒီနေ့ခုစက်ပါပါလေကြောက်တာကြားတဲ့ပုဂ္ဂိုလ်အားလုံးလည်းကျွန်တော်တို့ဒီမှုဆောင်ရဲ့ပူဇာကျေးဇူးတင်ကျေးဇူးတင်ရှိပါကြောင်းနဲ့ဆန္ဒပြကြလို့ပါအဲ့ဒါတော့များတဲ့စပွိုင်းလိုအပ်စပါတာဘယ်ပဲခန္ဓာရဲ့အစာပိုင်းမှာနိုင်ငံတော်တိုင်ပင်ကပုဂ္ဂိုလ်ဟာနိုင်ငံစပွိုင်းပုံစံတက်ရတယ်ပုဂ္ဂလိကကဏ္ဍစပွိုင်းကဏ္ဍရေးပါမှုနဲ့အတင်းကျပ်အတင်းဖွင့်များနဲ့စပွိုင်းလိုအပ်ခြင်းတာအကောင့်ထဲပေါ်လောက်ကန်ဆွဲတဲ့လုပ်ငန်းလမ်းညွှန်ချက်များနဲ့အားပေးကြများပြောကြားပေးတဲ့အတွက်သူကျေးဇူးတင်ရှိပါမယ်ဒီလမ်းညွှန်ချက်တွေကိုလည်းကျွန်တော်တို့အတင်းဖွင့်နေတဲ့လုပ်ငန်းရှင်တွေအားတောင်းဒီစားလေးလာမှတ်သားပြီးတော့အကောင့်ထဲပေါ်သွားမှာဖြစ်ပါတယ်ကိုယ်နဲ့ဆက်မှုတင်တော့ဒီပိုင်းတင်လို့တော့တော်တော်များများဗီဒီယိုဆိုက်နဲ့ပြပြီးပြီနောက်ကျွန်တော်တို့ရဲ့ဒီနိုင်ငံတော်ဒီတိုင်ပင်ကပုဂ္ဂိုလ်တွေနဲ့လည်းတော်တော်လေးပြောထားတာဖြစ်တဲ့ကျွန်တော်အနေနဲ့နည်းနည်းလေးပဲအရှင်းပြောချင်ပါတယ်ဒီဟာအောက်ကွာနဲ့6ခုနှစ်တည်းက British ကကိုလိုနီခေတ်မှာစတင်ပြီးတော့ဒါဖွဲ့စည်းခဲ့တယ်အဲ့ဒီအချိန်တော့ကျွန်တော်တို့ဘာပုံတွေတွေကအဲ့ဒီအချိန်ကိုလုပ်ပြတာဒါကြောင့်ထောက်ကွာနဲ့6ခုနှစ်မှာပဲ Young Men Buddhist Association for a YMB ဆိုတဲ့အသင်းဖွဲ့ပေါ်လာပြီးတော့တိုင်းသားမျိုးချစ်ကုန်တဲ့ညကစီးပွားရေးခိုင်ခန့်မှာမျိုးသားရေးဒီတော့ခိုင်မြဲမြဲဆိုတဲ့ဆောင်ပုဒ်နဲ့ဒီဗမာကုန်တဲ့များချင်းစတင်ဖွဲ့ခဲ့တဲ့တော့ထောက်ကွာနဲ့စကူခုနှစ်မှာဖွဲ့စည်းခဲ့တဲ့ဆိုတော့ဒီနေ့အကျွန်တော်တို့ဆိုနှစ်တည်းတိုင်းအပြည့်သွားတဲ့ဒီနေ့ဖြစ်ပါတယ်ကျွန်တော်ဆက်ဆက်ပြီးကြောင်းလေးလုပ်ခဲ့တဲ့နေရာမှာလည်းဒါကိုလိုနီခေတ်မှာကျွန်တော်တို့ဒီပန်ခေတ်မှာဒီကေကျွန်တော်လိုလိုက်ရအောင်ရရင်ဖြစ်နေပါလေဒါအင်းသာရှိနေတာဖြစ်ပါတယ်ဒီအလူစားမှုတွေတော်တော်လေးအောင်မြင်မှုတွေရခဲ့ပါတယ်ဒီနေ့ကျွန်တော်တို့ပြင်တော့အများကြီးလို့ရှိရင်ဒါဥက္ကဋ္ဌတွေဆောင်ရွက်ခဲ့ပြီးတော့ဖတ်စပ်ပါသူ့အဖွဲ့မှာလည်းဒါဝင်ကြီးဖြစ်တာကိုပေးခြင်းခံခဲ့ရပါတယ်ဆိုရှယ်လစ်လမ်းစဉ်ပါတီဖြစ်ကြတော့ကျွန်တော်တို့ဒီပုဂ္ဂလိကစပွိုင်းတွေကမိမိကြောက်ခဲ့တဲ့အတွက်ကြောင့်အဲ့ဒီအချိန်မှာကျွန်တော်အတင်းကစ
လှုပ်ရှားမှုတွေနေခဲ့ပါတယ်။တို့ရဆိုကျွန်တော်အတင်းမျိုးဒီခေတ်မှုဆောင်ဒီဒီကတင်းတင်းဆောက်ရှောက်ခဲ့တဲ့ဆိုဒါဒီနေ့ထိဒါ26နှစ်တိုင်ဒီအောင်တင်းတင်းခဲ့တဲ့ဆိုတော့ဒီနေ့ထိဇက်တီနိုင်ခဲ့တာဖြစ်ပါတယ်။နောက်1988ခုနှစ်ရောက်တဲ့အခါမှာကျွန်တော်ပုဂ္ဂလိကစုပိုင်းဒီပြန်လည်ပြီးမော်လာပြီးတော့ကျွန်တော်တို့ job ပြန်လည်ပေါ်ပေါက်ခဲ့ပါတယ်။ဒီကိုလည်းပုဂ္ဂလိကလုပ်ငန်းများအလုံးပူဇော်ပြည့်တဲ့ဥဆောင်ဖွဲ့စည်းဖြစ်ရပ်တည်နိုင်အောင်အဲ့ဒီခေတ်ကလည်းကိုနေပြည်ဌာနရဲ့ပြည်တော်စုမြန်မာနိုင်ငံကိုပြည်များနဲ့ဆက်မှုလုပ်မှုလုပ်ငန်းစဉ်များတင်းစုပြီးတော့ဖွဲ့စည်းပေးခဲ့တာဖြစ်ပါတယ်။1999နှစ်ဒီပြည်လာရောက်တဲ့မှာပြည်တော်စုမြန်မာနိုင်ငံကိုပြည်များနဲ့ဆက်မှုလုပ်ငန်းအတင်းချုပ်ပြီးကျောင်းနဲ့ဖွဲ့စည်းခဲ့ကြဖြစ်ပါတယ်။အဲ့ဒီနေ့မှာတော့ဒီတရားစူပိုင်းနဲ့ပြည်ထောင်စုဒီလည်းလုပ်ခဲ့တယ်ကျွန်တော်အသိမှလည်းဥပမာလုပ်ခဲ့တယ်ဝိညာဉ်ရဲ့လက်ချက်တွေမှာဆိုတော့ဒီလိုစတဲ့ပြီးတော့ပေါ်ပေါ်ပြတာဖြစ်ပါတယ်။နောက်ခေတ်ဆက်ဆက်နဲ့ဒီလိုလူငါများအောင်မြင်ဖြစ်ထွန်းအောင်လည်းလုပ်ကံပေးခဲ့တဲ့မှုဆောင်များကိုလည်းဒီများတော့ကျွန်တော်နေတဲ့ကျေးဇူးတင်ကြောင်းနဲ့မှတ်တမ်းပြောကြားလိုပါတယ်။အဲ့ဒီတော့လည်းစူပိုင်းကစဉ်းစားကြည့်တော့ဒီခုခါမှာကျွန်တော်တို့အတင်းတို့ဟာပုဂ္ဂလိကကာလကိုစားပြုဆောင်ရွက်နေတဲ့အတင်းဖြစ်တဲ့မှာဒီပြည်တွင်းမှာတာပဲအာရှဒေသမှာဟောနိုင်ငံတကာမှာဟောဒီပိုင်းရရမှာဖြစ်တဲ့အဖွဲ့အစည်းများနဲ့ပူးပေါင်းဆောင်ရွက်နေတဲ့ဒေသဖြစ်ပါတယ်။ကျွန်တော်ပြောလို့ရှိရင် International Chamber of Commerce, International Labour Organization, World Intellectual Property Organization စတဲ့ဖွဲ့စည်းများနဲ့ချိတ်ဆက်ဆောင်ရွက်နိုင်ခဲ့ပြီးASEAN Solution, ASEAN Business Advisory Council, East Asia Business Council, Greater American Sub-Regional Business Council, EMD Champion American Economic Cooperation Strategy, SARE, ECMED, Pupong Summit, the Nice One. Nagama, the Logo, the Piazza, Giovanni, from the Yito gave you, Naga, the Naga, the Yala,ဒေတာပင်စီးပွားရေးနဲ့လူမှုရေးကိစ္စတွေမှာပူးပေါင်းဆောင်ရွက်တဲ့ဒေတာတွေရှိကြောင်းလည်းသိကြလို့ပါပဲ။ဒီနေ့ဒီမှာစီးပွားရေးလုပ်ငန်းရှင်တွေကိုအပြည့်အစုံဥဆောင်ပြီးပုဂ္ဂလိကလုပ်ငန်းများပုံမှန်လုပ်တဲ့အတွက်အစိုးရနဲ့ပုဂ္ဂလိကကြားပေါင်းဖို့ဓာတ်တွေဒါအဓိကဆောင်ရွက်ဖြစ်ပါတယ်။ဒီနေရာမှာဒီလိုသင်ကြားလို့ရှိရင်နိုင်ငံတော်လက်ရှိဒီစွာဖွဲ့နေတဲ့လည်းနိုင်ကျွန်တော်တို့ပုံမှန်ပေါင်းဖို့ကူညီတဲ့နေရာမှာနိုင်ငံတော်ဒုတိယသမ္မတကြီးဦးဆောင်တဲ့ပြည်တော်စုဝန်ကြီးများလည်းပါဝင်တဲ့ဌာနဆိုင်ရာတာဝန်ရှိပုဂ္ဂိုလ်များနဲ့ကျွန်တော်ပုဂ္ဂလိကကဏ္ဍပုံမှန်လုပ်တဲ့ဆောင်ရွက်ထားပါတယ်။ဆောင်ရွက်တဲ့နေရာမှာလည်းကျွန်တော်တို့သက်ဆိုင်ရာဒီတော်တင်ဖွဲ့တဲ့လူဝါချင်းတွေဖိတ်ခေါ်ပြီးတော့သူတို့ရဲ့အခက်အခဲတွေကြုံတွေ့နေရတဲ့စိတ်ပေါ်မှုတွေကျွန်တော်တို့အားလုံးကသလားတွေပြေဆုံးပြီးတော့တင်ပြခဲ့ပါတယ်။ဒီပေါင်းဆိုရင်လည်း30ကျော်ရှိပါတယ်။ဒီကိုလည်းတတ်နိုင်ပြီးဖြစ်ချင်းပေးနိုင်တယ်ဆိုတော့ဖြစ်ချင်းမှုတွေဥပဒေကြောင်းရဆောင်းရတဲ့ဒီထိုင်းပဲရှိပါတယ်။ဒီအရင်ကဆက်လက်ပြီးတော့သက်ဆိုင်မှုဒီဌာနများနဲ့ဆက်ဆက်ပြီးတော့ဖြေရရှိလို့လည်းကျူးပေါင်းဆောင်ရနေတယ်ဆိုတော့တင်ပြလိုပါတယ်။အဲ့တော့ကျွန်တော်ဒီနေ့တရားဌာနနဲ့ပတ်သက်ပြီးတော့ပတ်သက်ပြည့်စုံဖို့ဆိုတော့ January လလည်း investment မြန်မာ summit ဆိုတော့ဒီလိုမျိုးတော့ကိစ္စတွေဒါပြီးအမိုင်းမှာတော့ပြပခဲ့တာဖြစ်ပါတယ်။ဒီအတွက်လည်းဒီဆောင်ရွက်ခဲ့တဲ့စီးပွားကူးသန်းဝန်ကြီးအာဏာမော်ဘီဆိုတော့ဒီလိုမျိုးတော့လည်းဒါဆက်ပြီးဒီဌာနတွေထူပေါင်းအောင်လို့ပြပခဲ့တယ်လို့နိုင်ငံတော်၏တိုင်ပင်ပုဂ္ဂိုလ်တွေဒါဆွေးနွေးပွဲပြရပြီးတော့ဆွေးနွေးပေးခဲ့တဲ့ဒီပွဲရအောင်မြင်ခဲ့ပါတယ်။ဒီလိုဆိုတော့ရန်ကုန်မှာလည်းကျွန်တော်တို့ UMFCCI Centennial International Expo ကိုလည်းပြပနိုင်ခဲ့တာဖြစ်ပါတယ်။ဒါပြင်ကျွန်တော်တို့ China Myanmar Investment Promotion Seminar, China ASEAN Business and Investment Summit, Select USA Investment Summit ကိုလည်းကျွန်တော်တို့ delegation သွားရောက်တဲ့မြန်မာဂျပန် US ဒီ Investment Summit ကိုလည်းဒီကမှာကျွန်တော်တို့ပြပခဲ့တဲ့အတွက်ဒီကဒီလိုနာမည်နဲ့ပတ်သက်တဲ့ program တွေပတ်သက်တဲ့တို့ဒီကပူးပေါင်းဆောင်ခဲ့တဲ့ဒေသတွေဖြစ်ပါတယ်။ဒါပြင်ပြည်တော်စုအစိုးရနဲ့တိုင်းနယ်ပြည်နယ်အစိုးရများနဲ့လူရာစီပွားရေးလုပ်တဲ့ရေးလောက်ကင်ခွင့်များပြည်သူ့ပေါ်ပေါက်ရေးဒီစွမ်းအားရင်းနဲ့ပုံပြရေးအကတိလိုက်ဆောင်တဲ့ခြေစတဲ့လူမှန်းတွေပေါ်တဲ့တိကျကဒီပူပေါင်းဆောင်ရနေတဲ့ဒီသားချက်ပါတယ်သူကျင်လာတော့နိုင်ငံတော်ရဲ့အမှန်ပုဂ္ဂိုလ်ပြောသွားတယ်ကျွန်တော်တို့ရဲ့အဓိကစီးပွားရေးလုပ်နေတာက MSME များဖြစ်ပါတယ်အဲတော့ဒီ
နောက်တစ်ခုကလည်းအဓိကရတဲ့ငင်းပွားမှုကိစ္စတွေပါတော်တော်များများအခုတော့ငင်းပွားမှုတရားကိစ္စစီးပွားရေးနဲ့ပတ်သက်တာတွေဒါတွေကိုလည်းကျွန်တော်တို့ဒါပြည့်ရှင်းဖို့ဆိုတော့မူလကတော့ဒီကိန်းတွေကဖွဲ့စည်းခဲ့တဲ့ arbitrator ပေါ့နော် mediator စသဖြင့်အဲ့အဖွဲ့တွေနဲ့ပဲလုပ်နိုင်တယ်အခုတော့ဒါကျွန်တော်တို့ရဲ့အကြံပေးပုဂ္ဂိုလ်တူဖြစ်တဲ့ဒေါက်တာမောင်မောင်သိန်းကပဲဝိုင်းပြီးအကြံပြုပြီးလုပ်ပေးတဲ့အတွက်ကြောင့်မြန်မာ arbitration center ဗမာပြည်မှာဒါပထမဦးဆုံးတော့ arbitration center ကိုကျွန်တော်တို့စတင်နိုင်ခဲ့ဖြစ်ပါတယ်နောက်တစ်ခုလည်းဗမာပြည်လူ့သွားရင်းမြစ်ပေါ့နော်ဒါလည်းအများနိုင်ငံတော်ရဲ့တိုင်ပင်ကပုဂ္ဂိုလ်နေတာပြောတယ်လို့ရှိလို့တကယ်လည်းလိုအပ်နေတာဖြစ်တဲ့အတွက် training institute တစ်ခုကိုလည်းကျွန်တော်တို့နှစ်ပေါင်းများစွာတည်ထောင်ပြီးတော့ဒါတွေလုပ်ခဲ့တာရှိပါတယ်ဒါတွေတော့အစစ်မြင့်ပြီးတော့လုပ်တဲ့နေရာမှာသူချင်း UTCC နဲ့ပေါင်းပြီးတော့ကျွန်တော်တို့ MBA training course တွေလည်းအများကြီးဘွဲတွေကိုလည်းကျွန်တော်လုပ်နိုင်ပြီတဲ့လို့တခြားတော့ဒီဘိုင်းနဲ့ဆက်ဆက်တဲ့ဒါသင်တန်းတွေကိုလည်းအများကြီးဆောင်ရွက်ပေးနိုင်တယ်လို့လောက်ကန်ခွင့်လားပေါ်ပေါက်ရေးကိုလည်းဒါအသင်ကအများကြီးစူးစမ်းဆောင်ရွက်နေတယ်ဆိုတဲ့အကြောင်းလည်းအသိပေးပြောကြားလိုပါတယ်အဲ့ဒါတော့အများနဲ့စီးပွားရေးလုပ်ငန်းရှင်များခင်ဗျာ2019ခုနှစ်ကျွန်တော်တို့အသင်းချုပ်ကိုပို့ပြီးတော့ခိုင်မာပြီးတော့တကယ် professional ဖြစ်တဲ့ organization တစ်ခုဖြစ်ရေးကိုလည်းဒါကြိုးပမ်းသွားဖို့ဆိုပြီးတော့ကျွန်တော်ဆောင်ရွက်ခဲ့ပါတယ်ဒါ New Zealand ကရှိတဲ့ကျွန်တော် expert တွေဖိတ်ခေါ်ပြီးတော့ကျွန်တော်တို့ future ကျွန်တော်တို့ရဲ့ vision နဲ့ mission နဲ့ objective တွေ business agenda တွေရေးဆွဲပြီးတော့နိုင်ငံတကာရဲ့ best practices ကိုကျွန်တော်တို့ရယူပြီးတော့ဒါဆောင်ရွက်သွားဖို့ညီထားရှိကြောင်းကိုလည်းသင်ပြလိုပါတယ်ဒီလိုလုပ်ခြင်းအပြင်ကျွန်တော်တို့ဒီဥဆောင်အသင်းချုပ်ဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ညီနောင်အသင်းဖွဲ့တွေကလည်းဒီရဲ့ model ပေါ့နမူနာကိုယူပြီးတော့ဝိုင်းပြီးလုပ်မှဆိုရင်ကျွန်တော်တို့ချင်းတပြည်လုံးမှာရှိတဲ့အသင်းဖွဲ့တွေရဲ့စောင့်ရှောက်ရေးကပိုပြီးမြင့်တက်လာမယ်လို့ကျွန်တော်အနေနဲ့မြင်ပါတယ်ဒီအတွက်လည်းဒီနောက်တစ်ကစပြီးတော့ဒါဆောင်ရွက်သွားကြဖို့လည်းကျွန်တော်အနေနဲ့တိုက်တွန်းပြောကြားတင်ပါတယ်နောက်ချက်ကတော့နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ပြောသွားတဲ့ MSCB ပေါ့နော်ကျွန်တော်တို့ဒီမြန်မာနိုင်ငံရေရှည်တည်တံ့ခိုင်မြဲပြီးဟန်ချက်ညီတော်ဖွံ့ဖြိုးတိုးတက်မှုစီမံကိန်းတွေနောက်ပြီး project bank လိုဟာမျိုး land bank လိုဟာမျိုးတွေမှာလည်းကျွန်တော်တို့ public private sector ပုံစံနဲ့ပူးပေါင်းပြီးတော့လုပ်ရမယ်နေသားတွေအများကြီးရှိပါတယ်ဒါကိုလည်းလက်တွဲပူးပေါင်းဆောင်ရွက်ဖို့လိုပါတယ်ဒီနေရာမှာလည်း private ကလူကြီးကြီးထည့်ပြီးတော့လုပ်မဲ့ project တွေရှိလို့နိုင်ငံတော်နဲ့ပူးပေါင်းပြီးတော့လုပ်တဲ့ project ရှိမယ်နိုင်ငံခြားကယင်းနှိမ့်ညွှန်းမှုနဲ့ပူးပေါင်းပြီးလုပ်မဲ့ project တွေရှိပါတယ်ဒါတွေကိုလည်းကျွန်တော်တို့ရဲ့လုပ်ဖို့ကိုင်တဲ့သုံးအချင်းများနဲ့ပြေစာလေးလာပြီးတော့ဆောင်ရွက်စီစဉ်ပါတယ်အကယ်၍လေးလာဖို့ခက်ခဲရှိတယ်ဆိုရင်ကျွန်တော်အသင်းချုပ်ကိုဆက်သွယ်ပြီးတော့ကူညီတောင်းခံလို့ရပါတယ်အထူးသဖြင့်နောက်ဒီမှာပြောကြားတင်လာတော့ဒီနေ့ခန်းနာမှာတယောက်တူများစီးပွားရေးလုပ်ငန်းများလုပ်ကိုင်ရမှာအထောက်အကူဖြစ်စေဖို့ဘုဒ္ဓရရှိစေဖို့ကမ္ဘာထိပ်တန်းဖွဲ့စည်းများဖြစ်တဲ့ World Bank တို့ World Economic Forum နဲ့ McKinsey ကုမ္ပဏီစတဲ့ဖွဲ့စည်းများမှာအတွေ့အကြုံရှိတဲ့ဝါရင့်ပုဂ္ဂိုလ်များမှာ၎င်းတို့ရဲ့အတွေ့အကြုံလေးလာသိရှိခြင်းများပေါ်မူတည်ပြီးတော့ Global Economy and Mega Trend Myanmar Economy and Future Prospects နဲ့ Fourth Industrial Revolution and Businesses ဆိုပြီးခေါင်းစဉ်များနဲ့ဟောပြောမှာဖြစ်တယ်။ဒီအမျိုးကမတမတန်ဖိုးရှိတဲ့ဟောပြောပွဲလို့ကျွန်တော်အနေနဲ့ပြောကြားခြင်းပါတယ်။ဒီအမျိုးနိုင်ငံခြားမှာသွားတက်မယ်ဆိုရင်ငွေကြေးပေးပြီးတက်ရတာဖြစ်ပါတယ်။အခုကကျွန်တော်တို့ဒီအဖွဲ့သုံးဖွဲ့ကကျွန်တော်တို့ကူညီပံ့ပိုးတဲ့အနေနဲ့နိုင်ငံခြားတော့လာရောက်ပြီးတော့ကျွန်တော်တို့ဒီမှာဟောပြောပေးမယ်ဆိုတော့ဒီဟာတွေကကျွန်တော်တို့မတမတမိုးရှိမယ်လို့ကျွန်တော်မြင်ပါတယ်ဒါကြောင့်မို့ဒီစားလေးတက်ရောက်ပြီးလေးလာပါနားထောင်ပါဆွေးနွေးပါဒါဆိုရင်ကျွန်တော်တို့အတွက်ရေရှည်လုပ်မဲ့လုပ်ငန်းစဉ်တွေအများကြီးအထောက်အကူဖြစ်မယ်လို့ပြောကြားနေတယ်ဒါတင်ဝိနည်းဌာနမှာတာဝန်ရှိပုဂ္ဂိုလ်များအစစ်မြင့်ရာရှိရင်းနဲ့အတွေ့အကြုံရှိတဲ့ပြည်တွင်းပြည်ပစီးပွားရေးလုပ်ငန်းရှင်များကလည်း Building and Competitiveness မြန်မာ economy နဲ့ခေါင်းစဉ်ပြည့်ကောင်းမြန်မာ strategic investment for the future ကောင်းစဉ်များပြန်လာဆွေးနွေးကြမှာဖြစ်ပါတယ်ဒီအတွက်လည်းဟောပြောဆွေးနွေးကြမယ် panelist တွေရော moderator တွေရောဒီနေရာမှာကျွန်တော်သူကျေးဇူးတင်တယ်လို့ပြောကြခြင်းပါသူတို့ရဲ့ knowledge တွေကို sharing and sharing ပေါ့နော်ဒါလေးကိုကျွန်တော်တို့မျှဝေပေးမှာဖြစ်တဲ့အတွက်ဒီဟာလေးတွေကျွန်တော်တို့လည်းအများကြီးဘုရားအတွေ့အကြုံရှိမှာဖြစ်ပါတယ်အဲ့ဒီတော့များတဲ့စီးပွားရေးလုပ်ငန်းရှင်များခင်ဗျာဒီနေ့ကျင်းပပြုလုပ်တဲ့ထူးခြားသည့်ကုန်နဲ့စက်မှုအသင်းချုပ် UMFCCI နှစ်တရာပြည့်ခမ်းနားကြီးကအောင်မြင်စွာကျင်းပနိုင်လို့ဆိုရင်ဝေအားလူအားအတန်ကြာအားတို့ဖြင့်ဖက်ဖက်မှဝိုင်းဝန်းကူညီပေးတဲ့နိုင်ငံတော်အစိုးရရဲ့သက်ဆိုင်ရာဝန်ကြီးဌာနများ
ပြည်ဆောင်စုဝင်ကြီးများနဲ့တာဝန်ရှိပုဂ္ဂိုလ်များအသင်းချုပ်မှနာယကကြီးများဖြစ်ကြတဲ့ကမ္ဘောဇကုမ္ပဏီများအုပ်စုကနာယကကြီးဦးအောင်ကိုဝင်းနဲ့အဖွဲ့ဝင်များဤရင်အုပ်စုမှကျွန်တော်တို့နာယကကြီးဥက္ကဋ္ဌဦးချစ်ခိုင်နဲ့အဖွဲ့ဝင်များအားလုံးဒီနေ့ပြီးတော့ကျေးဇူးတင်ကြောင်းပြောကြားချင်ပါတယ်ဒီနာယကကြီးရာဆိုရှင်ကျွန်တော်တို့အမြဲတမ်းအကြံဉာဏ်တွေပေးတယ်လိုအပ်တဲ့ငွေကြေးထောက်ပံ့နေလည်းပေးတယ်ကြောင်ပြုချက်တွေလည်းအများကြီးကျွန်တော်တို့ထောက်ကူပေးနေတဲ့အတွက်အများကြီးကျွန်တော်တို့အကျိုးပြုပါတယ်နောက်ကျွန်တော်တို့ဒီဌာနကြီးရှင်းမြောက်ဝိုင်းမြေစပွန်ဆာလုပ်ပေးကြတဲ့ Brand Raya Group International ရွှေတောင် Group Asia World CB ဘဏ် AR ဘဏ်နဲ့အေးသာယာဝိုင်းနဲ့ FMB ကုမ္ပဏီစတဲ့ကုမ္ပဏီများကိုလည်းဒါအထူးကျေးဇူးပတ်တန်းတင်ကြောင်းပြောကြားချင်ပါတယ်ဒါအပြင်ကုန်တဲ့စက်မှုတင်းကျို့အကြံပေးပုဂ္ဂိုလ်များအမှုဆောင်ပြည်ကြီးများနှစ်တရာပြည့်အခမ်းအနားပွဲကျင်းပနိုင်ကော်မတီတည်တည်မှပုဂ္ဂိုလ်များဝန်ထမ်းများနဲ့လိုအပ်ပေးများညီနောင်တင်းဖွဲ့မှတာဝန်ရှိပုဂ္ဂိုလ်များအောင်မြင်စွာကျင်းပနိုင်အချိန်ပေးပြီးဖြစ်မြောက်အောင်ဆောင်ရွက်ပေးနေတဲ့ပတ်တန်းတင်တဲ့ပုဂ္ဂိုလ်များအလုံးလည်းပတ်တန်းတင်ပါတယ်ကျွန်တော်တို့ရဲ့နောက်ပွဲရတော့ဆောင်ရွက်ပေးကြတဲ့ဝန်ထမ်းများကိုလည်းဒီနေ့တော့ဒါကျေးဇူးပြုမှတ်တမ်းတင်ကြောင်းပြောကြားချင်ပါတယ်နောက်တစ်ခါလည်းကျွန်တော်တို့ဒီပွဲဖြစ်မြောက်မီဒီယာဖွဲ့တွေဆက်ဖက်တိုင်းတော့ကျွန်တော်တို့ဒီချိန်နဲ့တပြေးညီတပြေးရရှိအောင်ဆောင်ရွက်ပေးခဲ့တာပဲကျေးဇူးတင်ပါတယ်မနေ့ကဆိုရင်ကျွန်တော်တို့အားလုံးစိတ်ခင်ကြီးမှုတွေပို့ပြီးရအောင်ဘိစုံဒေါက်တာကြံပွဲကိုလည်းကျင်းပပါတယ်အဲ့ဒေါက်တာကြံပွဲကိုလည်းဒါပြည်ဆောင်စုဝင်ကြီးများဆိုလို့ရှိရင်တော့တော့တိုင်ပင်ကြီးကဦးကျော်တင်ဆွေတို့နောက်ဦးမင်းသူတို့ဦးဟန်စောတို့ဦးစိုးဝင်းတို့ကိုယ်တိုင်တက်ရောက်ပြီးတော့ဒါဒုဝန်ကြီးများရောဌာနဆိုင်ကြီးကများလူငန်းချင်းများဒါအမှတ်တရဒါရက်ခဲ့တဲ့ဒါလည်းကျွန်တော်တို့သမတ်တန်းတစ်ခုဖြစ်ပါတယ်နေကုန်းကျော်အဖြစ်နဲ့ကျွန်တော်အနေနဲ့ပြောကြားခြင်းတာနှစ်တရာတိုင်အောင်ရှင်းပြခဲ့ပြီးတဲ့ခေတ်စနစ်အခြေအနေများနဲ့လက်တော်ညီစွာပြောင်းလဲတိုးတက်လာတော့ကုန်နဲ့စက်မှုအသင်းချုပ် UMFCCI တည်လဲနောက်နှစ်များစွာတိုင်အောင်တိုးတက်အောင်မြင်နေဦးမည်လို့ကျွန်တော်အနေနဲ့ယုံကြည်ပါကြောင်းလက်စစ်ကလုတ်ကင်ကြမယ်လူဆက်တင်သားအနေနဲ့လည်းအသင်းချုပ်ရဲ့ချက်မှတ်ထားတဲ့လုပ်ငန်းစဉ်များကိုတက်ညီလက်ညီရှင်းတိုင်းနိုင်စွမ်းရှိပြီးညတာတော့ရေရှည်တည်တတ်ပြီးစီးပွားရေးဝင်ကျင်ကောင်းများဖန်တီးစစ်မှန်တော့ယုံကြည်အားကိုးအားထားပြုနိုင်မဲ့ဥဆောင်အသင်းချုပ်ဖြစ်အောင်ကျိုးပန်းလုတ်ကင်ပေးနိုင်ကြပါစေလို့ဆန္ဒပြုစုမှုကောင်းတောင်းရင်လူကုန်းထုတ်လိုက်ပါတယ်အားလုံးကိုစိတ်နှပြကျမ်းမာချမ်းသာကြပါစေအားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုလိုမျိုးဖွင့်ပါစကားပြောကြားပေးသွားပါတော့ကျမတို့ UMFCCI ရဲ့ဥက္ကဋ္ဌဦးစောမင်းဝင်းကိုကျေးဇူးထူးပေးတင်ပါတယ်ရှင်ဟုတ်ကဲ့ဒီနေ့ခင်ဗျာနောက်ထပ်ရောက်ရှိလာမယ့်အစီအစဉ်ကတော့ Global Economy and Myanmar Trend ဆိုတဲ့ topic နဲ့ဆွေးနွေးတင်ပြမယ့်အစီအစဉ်ဖြစ်ပါတယ်ခင်ဗျာEsteemed guests, ladies and gentlemen, may I please welcome on stage Mr. Kaushik Das, the Managing Partner, Southeast Asia McKinsey Company, please. Thank you very much indeed. Your Excellencies, ladies and gentlemen, first of all, I'd like to start by congratulating UMFCCI on their 100th year birthday. You should be very proud for being a pillar of Myanmar's economy and Myanmar's society over the last 100 years. But equally, and maybe more importantly, is the role you have to play in the coming 100 years. Because we actually think business and governments need to work together to develop countries like Myanmar. And I will touch on this in my presentation today. Let me start with a brief introduction to McKinsey and why I am here today. So first of all, McKinsey, we like to think we are the leading global management consultancy in the world. We are present in every important country of the world, in 67 countries, about 130 offices. We serve 90% of the top 100 companies of the world. But maybe more interesting than that is our footprint in Myanmar. We first came to Myanmar in 2012. We first started serving companies here in 2012. In 2013, we published a seminal
research report on Myanmar which predicted that the economy, which at that time was about $45–50 billion, would actually grow to $200 billion by 2030. So $200 billion by 2030, that's in 10 years from now. It will be 3 times larger than it is today. And we continue to believe that these numbers are achievable, and in fact that Myanmar's economy is on track to getting to $200 billion. That is why we are very excited about Myanmar. That is why we opened our own office here in Myanmar in 2017. And in fact, today, more than half our staff are Myanmarese citizens. We want to contribute to Myanmar. We want to develop Myanmar citizens. And I can tell you, I lead Southeast Asia for McKinsey. Some of our people here are absolutely amongst the best anywhere in Southeast Asia. Absolutely amongst the best people in Southeast Asia. We see great hope for this country just from the quality of the people here. So, what would it take for Myanmar to get to $200 billion in 10 years for the economy? I think there are 7 messages I'd like you to take away today. First of all is the Asian century. The Asian century. We all know Asia is important, but Asia is going to be even more important than people had thought. Not only that, Asia is becoming more Asian than people had realized. More intra-Asian investments, intra-Asian trade. So question number 1 for Myanmar is, how do you plug into that Asian century? We know there is a long way forward. There is a long way ahead for Myanmar. There are many things to be done. But we fervently believe in the $200 billion economy in Myanmar. We really believe that is going to come. So let me finish where I started. And from our perspective as McKinsey, we are committed to helping develop the next generation of leaders in Myanmar. We are launching a number of programs to train young people in Myanmar as part of our responsibility. And I would say, as you, the leaders, the chiefs of business in this country, as you think ahead, think about how you will contribute to the next 100 years. Congratulations again on the last 100 years. Thank you. Once again, thank you very much for sharing valuable information with all of us. Thank you. You get the long version. Okay. So, Myanmar's overarching challenge, as we feel from the moment, from an economic and social perspective, is that its economy is performing reasonably relative to peers and especially relative to its past, but not relative to its potential. And its people are not participating fully in that prosperity. Now, if you look at economic performance, over the period 2011 to 2016, Myanmar grew at about 6.4%, and that's about twice the EAP, so this region's performance, which is quite impressive. The challenge is now to sustain that momentum. If you look at Myanmar compared to the years of closure, obviously significantly better. And if you look at Myanmar compared to other countries at the point where they started their own transitions, Myanmar is also doing really well, actually, tracking with growth of the economy as fast, if not faster, as countries like Vietnam when they started Doi Moi and Cambodia. Now, it is, however, growing below potential, which we see at roughly 7%. So currently we're around 6.5%. So given the size of Myanmar's economy, we should be growing a lot faster, given where we're starting from. Now, if we look then at well-being and the people, growth has translated into poverty reduction in a way that's commendable compared to other countries. So poverty was about 48%, so half the population was living in poverty in 2005. And in 2017, that number had dropped to about a quarter, 25%. And that is remarkable. So people are being lifted out of poverty. But if you look at another measure of well-being, which is inclusion, what the chart on the right shows you is that when you line up Myanmar's population from those earning the least to those earning the most, the first 40% of that line should experience incomes growing faster than the rest of the economy or total in average.
And that's what we see in countries like Vietnam and the Philippines and Indonesia. That's not the case in Myanmar. And there is a need for policies that support the incomes of the, what we call the bottom 40 to ensure shared prosperity. And those are obviously policies around employment and social protection. And we'll come back to that in a moment. So good performance on the economy, not necessarily relative to how it could be doing, and work to do on bringing the bottom 40 along with the economy. So let's look at some of the challenges or drivers of that challenge. We start with obviously conflict. Myanmar is unique in the sense that conflict affects about a third of the geography, townships of Myanmar, and about a quarter of the population. So in some, a private sector that is free from vested interests, complies with national laws, and upholds international principles on the environment and on equal opportunity. So I'll stop there. Thank you very much for listening, and happy birthday once again to UMFCCI. Thank you very much, Mrs. Handbag, Head Economist, the World Bank Group of Myanmar, for your valuable information with us. To pass the modest token of gratitude with the best compliment of UMFCCI, may I please welcome Utaundi Golden Samu Atinjo, Vice President, on stage, please. Thank you very much. Chimin Bedo Edra Myanmar, Gombi La Kotan, Tamari Chimin Bewa, Kamya. Your Excellencies, ladies and gentlemen, a very good morning. As you've heard, my name is Justin Wood, and I'm responsible for the Asia-Pacific region at the World Economic Forum. And it's a very great pleasure to be here today on this special moment of celebration for the UMFCCI. In our view, this revolution is going to be different from the three that came before it. And that's for a number of reasons. I think the main one is, and is forecast to triple again in the next decade. So this is tremendous opportunities for businesses all over ASEAN, and particularly for companies here in Myanmar. So I'm going to end there. I think the fourth industrial revolution is very, very exciting. It's going to be create huge challenges for businesses, but if you can get it right, and if you can be on the right side of these changes, I think it's a very, very exciting future. So thank you very much. Today's world is becoming more connected and more independent. In such a context, being competitive, American business, in general, have contributed a lot to these industrial revolutions. So I would with that, I would recommend Myanmar focus on three areas. One is physical connectivity, which is basic infrastructure. Without basic infrastructure, there is no way that the trade can flow effectively, efficiently here. Goods and services can flow through Myanmar, from India to Thailand, from China to the rest of the world. And those trade routes to open, when these goods and services flow, the people of Myanmar will benefit. The government, the country will benefit in terms of collecting taxes, etc. Infrastructure, skill, digital economy, Uncle Serge, you are one of the most iconic businessmen in the country and lead the only successfully listed company in Myanmar. You've seen it all in many, many countries. How can Myanmar purposely design a competitive business environment? If we can execute the goals that we have set, and we're very good with setting goals. We got the Sustainable Master Development Plan, we got all kinds of plans, we got laws, everything is there. But to make them a reality, we need execution.
And execution at the heart of it is really going into details, demanding a leadership to get things done, demanding a supporting bureaucracy to get things done, and to judge for registration of tourism license. It's a first step of decentralization and empowerment of the federal system. The result is very impressive. It's like the ministry started in 1992. From 1992 to 2017, we issued something like 7,000 hotel license, and the law came into effect in last April. So April, May, June, July, August, September, October. Within 6 months, we issue, as President of Thai Chamber of Commerce and Bukabawi and Mr. Sash, we need to do things that have to do. And in the way of... I sure think that with the digital age, for example, like in tourism, maybe you can use a new technology. For example, once you entering the countries, instead of scanning all these, maybe you use a face recognition, where all the panelists are actually so excited and so willing to contribute that they just don't need a prompt at all. So with that, thank you very much. I know a lot of you have had to cancel a few trips to make it here. Minister, thank you so much for coming to our rescue. Thank you very much, and I hope you enjoyed the panel. Thank you very much. Okay, well, ကျွန်တော်တို့စင်ပေါ်မှာရှိတဲ့ကျွန်တော်ရဲ့ဒုတိယဝန်ကြီးနဲ့ဝန်ကြီးများကိုကျွန်တော်တို့နှစ်တရာပြည့်အမှတ်တရလက်ဆောင်လေးပေးရဖို့ရှိပါတယ်ခင်ဗျာဒါကြောင့်ခိတခဏစီးလေးထပ်မှာနေပြီးပါဦးခင်ဗျာဟုတ်တူးချင်းတွေလက်ခံရပြီးပါဦးခင်ဗျာ And the next. UMFCCI ဒုတိယဥက္ကဋ္ဌဆရာဦးဝင်းဖြိုးလဲလက်ခံရပြီပေါ့ဗျာကျွန်တော်ဘာလို့စလုံး ဆရာဦးဖြိုးလည်းလက်ခံရမှာလို့ဆရာโอเคပါကျွန်တော်ရှိခဲ့တဲ့ဆွဲရှိတဲ့ဒီမှာစီးပွားရေးဒီဆောက်ပြီးတဲ့ပတ်သက်ပြီးတော့ပေါင်းဆွေးနွေးပေးကြကြတယ်ကျွန်တော်တောင်းရှိတဲ့အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ဗျာဆက်ပြီးတော့မြန်မာနိုင်ငံရဲ့နာဂတ်ကျွန်းမာဒီယာချက်ကိုရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်ပြီးတော့ဆွေးနွေးသွားမှာဖြစ်ပါတယ်ဗျာWhen we talk about state-owned enterprises in this country, as everybody is aware that they are sort of like, the state-owned enterprises are usually under their respective line ministries. Since they are under respective line ministries, the line between the ownership and the management is always quite fuzzy. So that is why it turned out to be not very effective in some cases, because many state-owned enterprises, although they have been conducting many commercial-based activities that really requires instantaneous decisions, planning, and sort of like that, they normally have to get some decisions, controls, supervisions, and also a kind of... and we are going through a path as a country where we still have a lot of state-owned enterprises that we're in the process of privatizing and increasing efficiency. State Grid is actually a state company, but you run like a private enterprise. You run efficiently, and not just in your country, but you're actually successfully operating and winning open tenders in outside. 就是你既做裁判员，又做运动员，会有这种情况，它不利于民营。By the World Bank in 2017,
particularly for multinational companies, and what are the concerns of multinational companies to invest in the country. And that came up with two important issues. Almost all multinational companies need, number one, political stability, and number two, policy certainty. Those are two key important issues for multinational companies to decide whether they should invest in the country or not. So this is very important factor. We also need to governance ကိုခိုင်မာအောင်အသေးစားလုပ်ငန်းရှင်တွေရောကြီးစားလုပ်ငန်းရှင်တွေရောအလုံးအစအနေဆုံးထိ dispute resolution ဆိုတာကျွန်တော်တို့ dispute ငင်းပွားမှုကိုဖြေရှင်းမှုဟာကျွန်တော်တို့အများကြီးစီကံကျွန်တော်အမေနဲ့ကျွန်တော်နဲ့ပါဝင်ကျွန်တော်ညီမနဲ့ကျွန်တော်နဲ့အပါဝင် informative educational talks that were mentioned in the morning and also in the panel before us. So those at least are my takeaways from our discussion today. So I'll start with Negishi-san. What is your dream of a vision? New technology to be introduced and Myanmar will make leapfrog jump into a new future, I think. Allow me to, Myanmar will be one of the top 20s in the Asia Pacific region. Thank you. Thank you. ဟုတ်ကဲ့ပါကျွန်တော်ဆက်လက်ပြီးတော့မှနှစ်တရာပြည့်အမှတ်တရလက်ဆောင်ပေးရဖို့အတွက်ဒုတိယဥက္ကဋ္ဌကုန်တယ်နဲ့စက်မှုအသင်းချုပ်မှကျွန်တော်တို့ဆရာဦးသိန်းရန်ခင်ဗျာဆွေးနွေးတဲ့တို့လေးစားစွာပန်ကြားပါတယ်ခင်ဗျာကျွန်တော်တို့ moderator နဲ့ panelist လေးဦးကျွန်တော်တို့ UMFCCI ရဲ့အနှစ်တရာပြည့်အထိမ်းအမှတ်တရလက်ဆောင်လေးလက်ခံပြီးပါခင်ဗျာတွေ့တယ်ဗျာကျွန်တော်တို့မကြခင်ချိန်တွင်းမှာခဏပြီးဆုံးမှာဖြစ်ပါတယ်ကျွန်တော်တို့ဒီနေရာမှာကြိုတင်ပြီးတော့မှအစီအခံပြစေခင်ဗျာကျွန်တော်တို့ပြည်သက်များယူဆောင်ထားတဲ့ translation device များကိုမိမိတို့ယူဆောင်ခဲ့ရနေရလေးစားရပါတော့ everyday ပေါင်းတော့ခင်ဗျာဒီကနေ့ကျင်းပတဲ့ UMFCCI Centennial celebration hello ပြည်တော်စုသမ္မတမြန်မာနိုင်ငံတော်ကုန်သည်များနဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်းချုပ်နှစ်တရာပြည့်အခမ်းအနားကြီးအောင်မြင်စွာပြီးမြောက်ကြောင်းကြေညာပါတယ်ခင်ဗျာဒီနေ့ကြောက်လာပြီးတော့ဒီနေ့ဒီရက်မှာစလို့ဒီလိုကိုရှိခုကိုရှိလို့ကမှစိတ်စိတ်လူတွေခွားတင်များနဲ့ဒီလိုရဲ့နာကျစ်တင်များကိုသူ့စိတ်ပုံဖော်နိုင်ကြပါစေကြောင်းဆုမွန်တောင်းပါတယ်ခင်ဗျာ